င်တိုဘာလ9ရက်နေ့ဟာ ARS ရဲ့အကြံဖက်အဖွဲ့ရဲ့ပြစ်ခဲရေးဆေးထားတဲ့ဒလကြီးနေစီပြီးအဲ့ဒီနောက်ပိုင်းမှာမျိုးကြီးတွေကိုအကြံဖက်တက်ခတ်ဖောက်ခွဲမှုတွေပြုလုပ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အတွက်ကြောင့်စစ်တေမြို့မှာလုံခြုံရေးတွန်းမြင့်ထားပါတယ်။အခုလိုလုံခြုံရေးတွေကိုရခိုင်တဲ့တွန်းမြင့်ဆောင်ရွက်နေခြင်းဟာအကြံဖက်သမားတွေရဲ့ဖောက်ခွဲမှုတွေရှောင်းရှောင်းပြစ်ခဲမှုတွေမဖြစ်စေဖို့အတွက်လူစီကားတဲ့နေရာတွေနဲ့မြို့ဝင်ပေါက်နေရာတွေမှာစစ်ဆေးမှုတွေကိုဆောင်ရွက်နေတာပါ။အကြံဖက်အဖွဲ့အစည်းများနဲ့အဲ့ဒီတော့မရှိဘူးဘူးကြီးလို့မရောက်ဘူး။ပေါက်ကွက်ဖြစ်စီမယ်ဆိုတော့ဒီကတည်းကရှိတယ်။အတန်းများဖြစ်ပေါ်ရပေါက်ကွက်မှုတွေကချုပ်နေရတယ်ပေါက်ကွက်ရရှိတယ်။ဒါနဲ့ပတ်သက်လို့ဘာမီနဲ့အမှုတော်ဖြစ်တဲ့စစ်ကိုမျိုးအပါအဝင်ဒီနဲ့စက္ကနမျိုးနဲ့စလုံးပါ။အဲ့ဒါအကျမ်းမဲ့ပေါက်ကွက်မှုမှာဖျားစေချောင်းမျိုးဖြစ်ခဲ့မှုဖျားစေဒီလိုထိတ်တလန့်ဖြစ်စင်တဲ့အမှုဖြစ်သွားစေလို့ဘာနဲ့ငါရတဲ့ပေါက်ကွက်ကိုမြင်ရပြတဲ့ကိစ္စတော့ချင်းပေးဆိုရှာပဲစစ်စင်းလို့ဆိုချင်လူကြီးတဲ့ဈေးကြီးတာဂိတ်ကြီးလူစီကားတဲ့နေရာမှာရက်ကြည့်ကင်းနေချင်တာတောက်ကြည့်တင်တာချင်တာစသည်ကိုတွေးကြောင်းတယ်ဆက်ပြီးတော့အကျံဖက်ဖွေးတဲ့အနေနဲ့တိုက်ခိုက်ဖောက်ခွဲမှုတွေပြုလုပ်မယ်ဆိုပြီးဘင်္ဂလားဒေ့ရှ်နိုင်ငံထုတ်သတင်းစာတွေမှာရေးသားဖော်ပြနေကြပြီးဒီသူတွေထိခိုက်မှုမရှိစေရအတွက်အကျံဖက်တိုက်ခိုက်မှုတွေကိုကြိုတင်ကာကွယ်တဲ့အနေနဲ့လုံခြုံရေးတွေကိုတွန်းမြင့်ထားတာဖြစ်ပါတယ်ဗင်္ဂလားဒေ့ရှ်နိုင်ငံမှာထုတ်တဲ့စာဆောင်တွေမှာပေါ်ပြချက်ဒီထားရတော့ဒါသာကျမ်းပဲဖွဲ့စည်းရဲ့ကိုယ်ရင်းဒီမှာတော့သူပြစ်ခတ်ချက်ဆဲတာပြီးသွားပြီဆိုရင်ပညာရှိတွေကြားလို့ဟောဖြစ်ပေါ်နေတဲ့ခြားခြားသောသတင်းဌာနများရရှိတဲ့ဘုံတွေကတော့ဒီတော့ထားထားပါမယ်။ဆိုတော့တရက်မှန်ကြီးမှားကြီးကတော့တင်းနေတင်းလာဖြစ်ပါတယ်။တော့နေရတော့ဒီလိုမျိုးဘယ်နဲ့ထိခိုက်ခံစားမှုဖြစ်အောင်တက်ဖွဲ့မှုဒီလိုမျိုးတောင်းယူထားတာဖြစ်တဲ့ကြားတော့ဒီလိုတောင်းတော့ဒါပြင်လုံခြုံရေးဆောင်ရွက်မှုတွေကိုရခိုင်ပြည်နယ်ရဲတပ်ဖွဲ့နဲ့အမှတ်လေးလုံခြုံရေးတပ်ရင်းများကွက်ကွက်ရေးအဖွဲ့တို့ပူးပေါင်းဆောင်ရွက်နေတာဖြစ်ပြီးစစ်တွေမြို့ပေါ်ရက်ွက်တွေအပြင်ဘင်္ဂါလီတွေနေထိုင်နေရရှိတဲ့သေချောင်းတက်ကြပြင်စားတဲ့ကင်းချစ်တချောင်းမှရှိတဲ့ကျေးရော်တွေကိုပါလက်ကင်ပကင်းတွေနဲ့လုံခြုံရေးတွန်းမြင့်ထားပါတယ်ခင်ဗျာ